celebrate Dawn's 10th anniversary. Of Dawn, you are the customers and our clients. Without you, there would be no Dawn.စီးပွားရေးရောလူမှုရေးရောနှစ်မျိုးစလုံးတိုးတက်ပြီးတော့မှမိသားစုဘဝတွေပုံပို့ပြီးတော့ကောင်းမွန်ရမယ်ဆိုတာကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ဖြစ်တယ်။တကယ်လို့အဟုတ်ဖြစ်တယ်။ကျွန်မတကယ်လို့အဟုတ်ဖြစ်ပြီးတော့ဒီနေ့ဒီဘဝမှာကျွန်မမယူကြော်ဆိုပြီးတော့လေကျွန်မရက်ွက်တဲ့မှာနာမည်တစ်လုံးနဲ့ရက်တည်နေတာခုလက်ရှိတွင်းရဲ့ကျေးဇူးကြောင့်ပါရှင်။ဟိုတကယ်တာလေးနဲ့ဒီလိုလူမျိုးတွေပေါ့နော်။ဒါအတူတူပြောထားပေးတဲ့နေရာလေးတစ်ခုဖြစ်တဲ့အတွက်တော့အများကြီးကျေးဇူးတင်ပါတယ်။ဖွဲ့ဝင်တွေပေးတဲ့ခေါ်အားတွေတော့ကျမတို့ဝန်ထမ်းတွေကလည်းဝန်ဆောင်မှုအားကောင်းကောင်းနဲ့ကျမတို့အပြည့်အလံယုံကြည်မှုတွေတည်ဆောက်လိုက်တာဟာဖြင့်ဒီနေ့ဆိုရင်10နှစ်တိုင်ခဲ့တယ်ပေါ့နော်ဆိုလို့ရှိရင်တော့ Dawn Microfinance ရဲ့10နှစ်ပြည့်မြောက်တဲ့ Gala Dinner နဲ့အခမ်းအနားအစီအစဉ်များဂုဏ်စွာဖြင့်စတင်ကြောင်းကြေညာအပ်ပါတယ်ခင်ဗျာ
let's show our excitement for the next decade of success. Are you ready? Are you ready? Are you ready? 1, 2, 3, cheers! Drone Microfinance ဆယ်နှစ်ပြည့်ပါသည်။နောက်နှစ်ပေါင်းများစွာနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာအကောင်းဆုံးသောဝန်ဆောင်မှုတွေနဲ့အောင်မြင်မှုတွေကိုထပ်တူကြပြီးတော့ဝန်ဆောင်မှုတွေပြနိုင်ပါစေလို့ဆု